အားလုံးပဲမင်္ဂလာပါ Asset Education Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ဆရာမတွေရဲ့အတွက်ကွန်ပျူတာမပါတဲ့အချိန်မှာဖုန်းထဲက application တွေနဲ့ PowerPoint slide show တွေကိုဘယ်လိုမျိုးပြင်ဆင်လို့ရမလဲဆိုတဲ့အကြောင်းလေးတွေပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီနေ့ application လေးနှစ်ခုကိုသုံးပြပါမယ်အဲ application လေးနှစ်ခုကကျွန်တော်တို့ online နဲ့သုံးလို့ရတယ်လို့ offline အနေနဲ့လည်း PowerPoint slide show တွေကိုဖန်တီးလို့ရတဲ့ application လေးနှစ်ခုဖြစ်ပါတယ် Okay application လေးနှစ်ခုကတော့ကျွန်တော်တို့ PowerPoint ဆိုတဲ့ application လေးရဲ့ WPS Office ဆိုတဲ့ application လေးရဲ့ဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့ PowerPoint ဆိုတဲ့ application လေးကိုကျွန်တော်စပြီးတော့သုံးပြပါမယ်စတင်ပြီးတော့ကျွန်တော်ဖွင့်လိုက်ပြီဆိုတာနဲ့ဒါကျွန်တော်ဒီ sign in လုပ်ခိုင်းတာပေါ့နော် sign in လုပ်မလားဒါမှမဟုတ် sign up for free လုပ်မလားပေါ့နော်ကျွန်တော်ဒီမှာ internet မဖွင့်ထားပါဘူး internet မဖွင့်ထားတဲ့အတွက်ကြောင့်မလို့ကျွန်တော် sign in လည်းမလုပ်တော့ဘူး sign up လည်းမလုပ်တော့ဘူးเนาะဒီမှာကျွန်တော်တို့ဒီအောက်မှာရှိတဲ့ red color နဲ့ပေးထားတဲ့ sign in later ဆိုတာလေးကိုကျွန်တော် set နှိပ်လိုက်ပါမယ် Okay ဒါဆိုရင်တော့ကျွန်တော်တို့ဒီပုံစံလေးရောက်လာမှာဖြစ်တယ်ပြီးရင် next နဲ့ဆက်သွားမယ်ပြီးရင်ဒီဥစ္စာက don't send option နဲ့ data ယူလို့ရတယ် accept and send option တွေကြိုက်တာယူလို့ရတယ်ပေါ့နော်ဆိုတော့ဒီပုံစံရပြီဆိုရင်ကျွန်တော်တို့စတင်ဖန်တီးဖို့ရပါပြီ PowerPoint ကိုစတင်ဖန်တီးဖို့အတွက်ကျွန်တော်တို့ဒီညာဘက်တောင်းမှာရှိတဲ့ plus sign လေးပေါ့နော်အပေါင်းလက္ခဏာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ် Okay အပေါင်းလက္ခဏာလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီတိုင်းလေး create ဆိုပြီးတော့ blank presentation slide လေးတခုကြာမှာဖြစ်တယ်ဒီမှာတခုပြောချင်တာကကျွန်တော် internet ဖွင့်ထားမယ်ဆိုရင်အောက်မှာ ready made သူ့ရဲ့ slide design တွေအများကြီးကြာနေမှာဖြစ်တယ်ကျွန်တော်ဒီမှာ internet မဖွင့်ထားတဲ့အတွက်ကြောင့်မလို့ဒီမှာ blank လေးပဲရှိရပေါ့နော်တန်းတဲ့ design တွေကျွန်တော်မရနေဘူး Okay အဲ့တော့ကျွန်တော်ဒီမှာ internet လေးတစ်ချက်ဖွင့်ပြမယ် internet ဖွင့်လိုက်တယ်ဆိုရင်အောက်က slide တွေက auto တူတက်လာမှာပေါ့နော်ကျွန်တော် internet တစ်ချက်ဖွင့်လိုက်ပါမယ်ကျွန်တော် internet ဖွင့်လိုက်တဲ့အတွက်ကြောင့်မလို့ဒီအောက်ကသူရဲ့ slide show တွေပေါ့နော်ဒါ ready made slide တွေအများကြီးကြာလာပြီဖြစ်တယ် slide တွေကိုယူသုံးကျင်နေဆိုရင်တော့ internet လေးတစ်ချက်ဖွင့်ထားဖို့လိုတယ်ကျွန်တော်ပြီးရင်အခုဒီ slide တွေတက်လာပြီဆိုတော့ကျွန်တော် internet ကိုပြန်ပိတ်လိုက်ပါတော့ဆိုတော့ဒီမှာဒီထဲကနေပြီးတော့ယူသုံးလို့လည်းရတယ်လို့ကျွန်တော်တို့ရိုး blank ပေါ့နော် slide show ကိုစတင်ပြီးတော့ပြင်ဆင်မယ်ဆိုရင်လည်းရပါတယ် Okay ကျွန်တော်တို့ဒီထဲကသူရဲ့ ready made slide တွေတခုကျွန်တော်ရွေးကြည့်လိုက်ပါမယ် Okay ကျွန်တော်ဒီမှာစပြီးတော့ slide စပြီးတော့ဝင်ပါပြီဒီမှာ code ကိုနှိပ်လိုက်ပါမယ် Okay ဆိုတော့ကျွန်တော်တို့ဒီတိုင်းလေးဒါပထမ slide ပါနော် first slide ကိုကျွန်တော်ဒီပုံစံလေးရပြီဒီမှာကျွန်တော်ရိုးကွန်ပျူတာထဲမှာ PowerPoint လုပ်တယ်လို့ပဲအတူတူပါပဲဒီလိုမျိုးသူ့ရဲ့အဲကြာလာရင်ကျွန်တော်ဒီထဲမှာစာရေးခြင်းလည်းရတယ်ရေးခြင်းဆိုရင်ကျွန်တော်ဒီပေါ်ကလစ်လေးတစ်ချက်ထောက်လိုက်ပြီးရင်အပေါ်မှာပေါ့နော်ဒါအများကြီး pause လေးတစ်ခုကြာလာမယ်အဲ pause လေးကနေပြီးကျွန်တော်ဒီအောင်မလို့ခြင်း delete လို့နှိပ်လိုက်မယ်ဒီကောင်လည်းအတူတူပဲကျွန်တော် delete ကိုနှိပ်လိုက်မယ် Okay ဒါဆိုရင်ကျွန်တော်တို့ plain slide လေးတစ်ခုရပါပြီကျွန်တော်ဒီထဲကနေပြီးတော့ကျွန်တော်တို့စာရေးခြင်းနဲ့ကျွန်တော်သင်ခန်းစာရေးခြင်းနဲ့ဆိုရင်ဒီမှာအောက်မှာ tools တွေရှိပါတယ်ဒီမှာ tools တွေအများကြီးရှိပါတယ်ဒီကနေလည်းကျွန်တော်တို့ယူလို့ရတယ်လို့ဒီညာဘက်တောင်အောက်တောင်လေးမှာ arrow လေးပေါ့နော် Okay အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ရင်ဒီလိုမျိုးပုံစံကျလာမှာဖြစ်တယ် Okay ဒီပုံစံလေးကနေပြီးတော့ဒါဆိုရင်ကျွန်တော်တို့ home ပေါ့နော်ဒီမှာ home ဆိုပြီးတော့ဒီဘက်လေးမှာပေါ်နေရရှိတယ် home ဆိုရင်ဒါ home ထဲမှာပါတဲ့ feature တွေပေါ့နော်ကျွန်တော်တို့ home ထဲကနေပြီးတော့ကျွန်တော်တို့ဒါလေးရွေးလို့ရမယ်ပြီးရင်ဒီ home ဆိုတဲ့ဘေးက arrow လေးကိုတစ်ချက်နှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာPowerPoint ကျွန်တော်တို့ကွန်ပျူတာ PowerPoint နဲ့အတူတူပါပဲဒီမှာ insert ပါမယ် draw ပါမယ် design ပါမယ် transition ပါမယ်ပြီးရင် animations တွေပါမယ် slide show ပါမယ် review ကြည့်လို့ရမယ် view ပါမယ်ပေါ့နော် Okay ဒါတွေကတော့ကျွန်တော်တို့ကွန်ပျူတာ PowerPoint တွေက tabs တွေနဲ့အတူတူပါပဲကျွန်တော်အခု home ထဲကနေပြီးတော့ဒါလေးကိုနှိပ်ထားတယ်ပြီးရင်ကျွန်တော်စာရိုက်ကြည့်မယ် Okay စာလေးတစ်ကြောင်းစရိုက်ကြည့်မယ်ဆိုဒီအောက်ကဘာလဲမှာဒီမှာ A ပုံစံလေးပေါ့နော် test လေးတစ်ခုပါတယ်အဲ့ဒါလေးကိုကျွန်တော်စာရွေးလိုက်ပြီးရင်ကျွန်တော်စာလေးတစ်ခုရိုက်ကြည့်မယ်ပေါ့နော် verb to be ဆိုပြီးကျွန်တော်ရိုက်ကြည့်လိုက်မယ် Okay ဒီမှာကျွန်တော် verb to be ဆိုပြီးရိုက်လိုက်တယ်ဒါပေမဲ့ font size ကတေးသေးလေးပဲဖြစ်နေတယ်ကျွန်တော်အဲ့ပေါ်တစ်ချက် click လိုက်မယ်ပြီးရင်ဆုံးတော့ဒီညာဘက်တောင်း arrow လေးကိုနှိပ်လိုက်မယ်ပြီးရင်ဒီမှာ home နဲ့ကိုသွားပြီးတော့ကျွန်တော်လိုချင်တဲ့ရွေးမယ်ပေါ့နော်ဒီမှာကျွန်တော် internet ပိတ်ထားတာဖြစ်တဲ့ကြောင့်မလို့သူပေးထားတဲ့ font ပဲရတယ်အကယ်၍ကိုက font တွေအစုံသုံးချင်တယ်ဆိုရင်တော့ကျွန်တော်တို့ internet လေးတစ်ချက်ပြန်ဖွင့်ပေးရမှာဖြစ်တယ် font တွေ download ဆွဲလို့ရတယ်ပေါ့နော်ကျွန်တော် internet ဖွင့်လိုက်တာနဲ့ဒီမှာ font တွေအများကြီးထပ်ပြီးတော့ကြာလာမှာဖြစ်တယ်ကျွန်တော်တို့အခုဒီမှာ internet မဖွင့်ပြတော့ဘူးဒီမှာသူ့ရဲ့ပါတဲ့ဟာလေးနဲ့ပဲတစ်ချက်လုပ်ပြပါမယ်ဒီမှာ area black ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီဘက်ဘေးမှာ font size ပေါ့နော် font size ကဒီမှာ18နဲ့ကျွန်တော်က font size ကြီးလိုက်ပါမယ်60ဒီအောင်ထားလိုက်မယ်နော်ပြီးရင်ဒီလိုမျိုးဆိုရင်ဒါကိုကျွန်တော်တို့လိုအပ်တယ်လို့ဆွဲညှိလို့ရတယ်ပြီးရင် Okay center ထားမယ်ပေါ့နော်ဒီမှာ center လေးရွေးလိုက်မယ်ကျွန်တော် Okay ဒါဆိုရင်အလဲကောင်တက်ဖြစ်သွားပြီဒါ center ထားမယ် Okay ဒါဆိုရင်ကျွန်တော် buff to be သင်ခန်းစာပေါ့နော်ပြီးရင်ဒီမှာ font color ရွေးချင်တဲ့အခါမှာကျွန်တော်ဒီမှာ font color ဆိုတာလေးပါတယ်အဲ့ဒီတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ဒီမှာသူ့ရဲ့ color တွေအများကြီးကြာလာပါလိမ့်မယ်ဒီမှာကျွန်တော်တို့ကြိုက်တဲ့ color ရွေးလို့ရတယ်ပေါ့နော် Okay ဒါကကျွန်တော်တို့ font size ရွေးပြီးသွားပြီ font လည်း change ပြီးသွားပြီကျွန်တော်ဒီ buff to be ဆိုတဲ့ခေါင်းစဉ်လေးကိုတက်ပြီးသွားပြီပြီးရင်ကျွန်တော်တို့အောက်ကနေပြီးတော့
present tense ဘိုင်းတွေပါတယ်ရေးချင်တယ်ဆိုရင်ဒါတော့ကိုယ်စိတ်ကူးရှိသလိုထပ်ပြီးတော့ရေးချင်ရေးလို့ရတယ်โอเคကျွန်တော်နောက်ထပ်ဒုတိယ slide ကိုယူဖို့အတွက်ဒီဘေးမှာရှိတဲ့ plus sign လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါ plus sign လေးကိုနှိပ်လိုက်တာဒုတိယ slide ကိုရောက်လာပါပြီကျွန်တော်ဒီဟာလေးဆိုရင်ဒီမှာသူပေးထားတဲ့ဟာနဲ့ပဲကျွန်တော်သုံးကြည့်လိုက်မယ် verb to be okay ရောက်မှာ double tap ပေါ့နော်ဒီမှာနှစ်ချက်ထောက်လိုက်ရင်စာစရိုက်လို့ရပြီ okay am and တစ်ချက်ခောက်ပါโอเคပါကျွန်တော်အခုဒါပထမ slide ပြီးသွားလို့ကျွန်တော်အခုဒုတိယ slide ကိုရောက်ပြီအခုဒီမှာ first slide ပြီးရင်ဒီမှာ second slide ပေါ့နော်ဒုတိယ slide ဖန်တီးပြီးသွားပါပြီဆိုတော့တတိယ slide ကိုသွားဖို့အတွက်ကျွန်တော်ဒီမှာနောက်ထပ် plus sign လေးကိုထပ်နှိပ်လိုက်မယ်ပြီးရင်ဒီမှာကျွန်တော်ဒါတွေမလိုတော့ဘူးဖြတ်လိုက်တော့မယ် delete တွေနဲ့နှိပ်လိုက်တယ်โอเคပြီးရင်ကျွန်တော်ဒီမှာပုံလေးတစ်ပုံထည့်မယ်ပုံလေးတစ်ပုံထည့်ဖို့အတွက်ဒီအောက်က picture နေရာလေးပေါ့နော်ဒီမှာ gallery ပုံလေးအဲ့ဒါလေးကို add picture ဆိုတာလေးကတစ်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ရဲ့ဒီပုံတစ်ပုံယူလိုက်မယ်ပေါ့နော် back to be နဲ့ပတ်သက်တဲ့ပုံတစ်ပုံကျွန်တော်ဒါတော့ကြိုတင် download ဆွဲထားဖို့လိုတယ်โอเคကိုထည့်ခြင်းတဲ့ပုံကတော့ Google ကနေကိုဘာသာကိုရှာပြီးတော့ download ဆွဲထားဖို့လိုမယ်ပေါ့နော်โอเคကျွန်တော်ဒီမှာ site တွေဘာတွေ change နေတယ် cross တွေဘာတွေနဲ့ဖြတ်ချင်တယ်ဆိုပြန်လှီးထုတ်လို့ရတယ်ပြန်ဖြတ်ထုတ်လို့ရသေးတယ်ကြိုက်သွားပြီဆိုရင်ဒီ ဘေးက confirm ဆိုတာလေးကိုနှိပ်ပြီးရင်ဒီမှာ done ဆိုတာလေးကိုနှိပ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီ slide ထဲကိုပုံလေးတစ်ပုံထည့်လိုက်ပြီကိုလိုအပ်တယ်လို့ဒါကတော့ဆွဲညှိလို့ရပါတယ်ကျွန်တော်တို့ computer PowerPoint နဲ့အတူတူပါပဲဒီမှာလိုအပ်တယ်လို့လေးကြည့်ကောင်းလေးလိုက်ပြီးတော့ညှိလို့ရတယ်ကျွန်တော်ဒီပုံစံလေးထားလိုက်ပြီဒါဆိုရင်ကျွန်တော်ပုံတစ်ပုံထည့်ပြီးသွားပြီပေါ့နော်ဒီမှာ first slide ပြီးရင်ဒီမှာ second slide ပြီးရင် third slide မှာကျွန်တော်ပုံထည့်ပြီးသွားပြီ okay အဲ့မှာကျွန်တော်နောက်ထပ် slide ထပ်ခေါ်တယ်ပြီးရင်ဒီပဲဒီပုံစံတွေကိုမလိုအပ်ဘူးဆိုရင်ဖြတ်လိုက်ပါ okay ကျွန်တော်ဒီမှာ shape တွေဆွဲခြင်းနဲ့ဒီမှာဒီအောက်က shape ဆိုတာလေးကိုနှိပ်လိုက်ပါ insert shape ဆိုတာနှိပ်လိုက်ရင်ဒီမှာ shape တွေသူ ready ပေးထားတဲ့ shape တွေအများကြီးပါမယ်ပေါ့နော်ကျွန်တော် shape တွေနဲ့ဆွဲလို့ရတယ်ပြီးရင်ဒီဘက်မှာလည်းပဲ table တွေရှိမယ်ပေါ့နော် table ဆိုရင်လည်းဒါရွေးလို့ရတယ်ဒီမှာကိုယ့်ရဲ့ PowerPoint နဲ့အတူတူပါပဲဖြတ်ချင်တယ်ဆိုရင်ကျွန်တော် delete ခြေပဲပေါ့နော် okay ပြီးရင်ကျွန်တော် video ထည့်မယ် okay ဒီနေရာမှာ video ထည့်ချင်တယ်ဆိုရင်ကျွန်တော်ဒီဘေးက arrow လေးကိုချက်နှိပ်လိုက်မယ်ပြီးရင်ဒီ home ကနေပြီးတော့ကျွန်တော်တို့ဒီ insert ပေါ့နော် insert ကိုနှိပ်လိုက်ပြီဆိုရင်ဒီမှာ table တွေရမယ် picture တွေထည့်လို့ရမယ် video တွေပါမယ် audio ပါမယ် shape text bar ပေါ့နော်ကျွန်တော်ဒီမှာ video တစ်ခုထည့်ပြမယ် okay ကျွန်တော် video နှိပ်လိုက်ပြီးပြီးရင်ဒီ video လေးကိုနှိပ်လိုက်မယ် okay ကျွန်တော်ဒီမှာထည့်ဖို့အတွက် video လေးတစ်ခုရွေးလိုက်ပြီ okay ဒီ video လေးကိုလည်းအတူတူပဲကျွန်တော်တို့ site ညှိလို့ရမယ်ပေါ့နော် site လေးပြန်ချပြီးမယ် okay ကျွန်တော်တို့ကြည့်ကောင်းအောင်လေး site ကိုကျင်းကျဲတစ်ချက်ညှိကြည့်ပါမယ် okay video site လေးညှိပြီးသွားပြီဆိုရင်ကျွန်တော်တို့ဒါလေးရပြီ okay အဲ့ဆိုရင်ကျွန်တော်တို့ကအခု slide ၄ခုပြီးသွားပြီဟုတ်ပြီနော်ကျွန်တော် slide ၄ခုပြီးသွားပြီဆိုတော့ကျွန်တော် test တွေကိုကျွန်တော် animation ထည့်ကြည့်မယ် okay first slide ကတော့ထားလိုက်တော့ကျွန်တော် second slide မှာ animation ထည့်မယ် okay ကျွန်တော် verb to be ဆိုတာမထည့်တော့ဘူးအောက်က verb to be ၅လုံးကိုထည့်မယ်ထည့်ခြင်းတဲ့၅လုံးကိုကျွန်တော်တစ်ချက် click ထောက်လိုက်ပါပြီးရင်ဒီဘေးက arrow လေးကိုနှိပ်ပြီးတော့ကျွန်တော်ဒီ home ဆိုတာလေးကိုနှိပ်လိုက်ရင်ဒီမှာ animation နဲ့ကိုသွားပါ animation နဲ့ကိုသွားရင်ကျွန်တော်ဒီမှာ entrance ရှိမယ်ပြီးရင် emphasis effect ရှိမယ်ပြီးရင် exit ရှိမယ်ကျွန်တော်ကတော့ entrance အဝင်လေးကိုထည့်ချင်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်ဒီဟာလေးကိုဒီမှာ flying in ပေါ့နော်အောက်ကနေဝင်လာတာလေး okay ရွေးပြီးသွားပြီဆိုရင်ကျွန်တော်ဒီမှာထည့်ပြီးသွားပြီသူ့ကို animation ထည့်ပြီးသွားပြီပေါ့နော် animation ထည့်ပြီးသွားပြီဆိုတော့နောက်တစ်ခုဒီမှာပုံလေးလည်းတူတူပဲကျွန်တော် animation ထည့်ခြင်းထည့်လို့ရတယ်ဒီပုံ click တစ်ချက်ထောက်ပြီးရင် arrow လေးကနေပြီးတော့ဒီမှာ okay ပုံလေးကို animation ထည့်လို့ရပြီဆိုတော့ကျွန်တော်ဒီမှာစာကို animation ထည့်ပြီးသွားပြီပုံ animation ထည့်ပြီးသွားပြီ okay animation ထည့်ပြီးသွားရင်ကျွန်တော်တို့ slide တစ်ခုနဲ့တစ်ခုအချိန် transition ထည့်မယ်ဒီမှာ first slide ကနေပြီးတော့ကျွန်တော်တို့ဒုတိယ slide ကိုချိန်တဲ့အခါမှာ design လေးထည့်ခြင်းနဲ့သုံးတော့လိုမျိုးပဲ arrow လေးကနေသွားပြီးရင်ဒီမှာ transition ဆိုတာလေးကိုနှိပ်လိုက်မယ် transition ကိုနှိပ်လိုက်ရင်ဒီမှာ transition effect ပေါ့နော်အဲ့ဒါလေးကိုတစ်ချက် click လိုက်ပါပြီးရင်ဒီမှာ transition တွေအများကြီးကိုထည့်ခြင်းနဲ့ transition ထည့်လို့ရတယ်ကျွန်တော်ကအခုဒီဟာလေးကိုထည့်လိုက်ပြီပေါ့နော် okay တစ်ခုထည့်ပြီးသွားပြီပြီးရင်ဒီဒုတိယ slide ကနေတတိယ slide ကိုချိန်တာကိုလည်း transition နောက်တစ်မျိုးထည့်ခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာနောက်တစ်မျိုးထည့်လို့ရတယ်ပြီးရင်တတိယ slide ကနေပြီးတော့နောက်တစ်ခုချိန်တဲ့အခါမှာ transition နောက်တစ်မျိုးပေါ့နော် okay ပြီးရင်နောက်ဆုံးတစ်ခုက transition က okay ဒါဆိုရင်ကျွန်တော် transition တွေထည့်ပြီးသွားပြီ animation တွေထည့်ပြီးသွားပြီ PowerPoint slide show ၄ခုပြီးသွားပြီကျွန်တော်စမ်းပြီးတော့ review အနေနဲ့ slide show ထိုးကြည့်မယ် review slide show ထိုးခြင်းကျွန်တော်ဒီပုံမှာပေးထားတဲ့ projector ပုံစံလေးပေါ့နော် projector ပုံစံလေးကိုကျွန်တော်တစ်ချက် click နှိပ်လိုက်ပါပြီ
Okay ဒါဆိုရင်ကျွန်တော်တို့ဒါ PowerPoint စပြီးထိုးပါပြီ Okay ဒါကျွန်တော်ဆုံးတော့ transition ထည့်ခဲ့တာတွေပါမယ်ပြီးရင်ကျွန်တော်နောက်ထပ် slide တစ်ခုကိုသွားဖို့အတွက်ကျွန်တော်ဘေးကိုလက်လေးနဲ့ချက်ရွှေ့လိုက်ပါမယ် Okay ဒါဆိုရင် transition ပြောင်းသွားပြီပြီးရင် animation ထည့်ထားတာဖြစ်တဲ့ကြောင့်ကျွန်တော်အောက်ကရိုက်ထားတဲ့စာတွေမပေါ်ဘူးပြီးရင်တစ်ချက်လေးရွှေ့လိုက်ပါ Okay တစ်ခုချင်းလေးကြာလာပါလိမ့်မယ် Okay เนาะဒါတော့ကျွန်တော်တို့ PowerPoint slide show ထိုးတာနဲ့အတူတူပါပဲပြီးရင်နောက်တစ်ခုကိုချိန်ဖို့အတွက် transition ဝင်လာပါလိမ့်မယ် Okay ဒါဆိုရင်ပုံလေးပါကျွန်တော်ဒီ PowerPoint ထိုးနေရင်းနဲ့ drawing တွေလုပ်ချင်တယ်ဆိုရင်ကျွန်တော်ဒီပေါ်တစ်ချက်ထောက်လိုက်ပါအပေါ်မှာ pen လေးပါပါအဲ့ pen လေးကိုထောက်ရင်ကျွန်တော်ဒီပေါ်မှာရေးချစ်လို့ရတယ်ပေါ့နော်ဒီပေါ်မှာရေးပြီးတော့ဆွဲပြလို့ရတယ်ပြီးရင်အဲ့ဘေးမှာ pen လေးရဲ့ဘေးမှာပေးထားတဲ့ setting လေးကိုတစ်ချက်နှိပ်လိုက်ရင်ကျွန်တော်ဒီမှာ color တွေရွေးလို့ရမယ် pen color တွေရွေးလို့ရမယ်ပြီးရင် highlighter တွေလုပ်လို့ရမယ် highlighter color တွေရွေးလို့ရမယ်ပေါ့နော်ကျွန်တော်တို့အဲ့ဒါတွေရှိပါမယ် Okay presentation ထိုးနေရင်လည်းကျွန်တော်ဒီမှာ pen လေးနဲ့ရေးချစ်ချင်းချစ်လို့ရကျွန်တော်နောက်တစ်ခုရွှေ့ချင်တယ်ဆိုရင်ဗီဒီယိုဆွဲလိုက်ပါဒီမှာဆိုရင်ကျွန်တော်ဗီဒီယိုလေးထည့်ထားတယ်ဗီဒီယိုလေးပြဖို့အတွက်သူ့ပေါ်တစ်ချက်ပြလိုက်ပါ Okay ဒါဆိုရင်ကျွန်တော်ထည့်ထားတဲ့ဗီဒီယိုလေးလည်းရပြီပြီးရင်ပုံတွေလည်းရပြီ animation တွေလည်းသွားတယ် transition တွေလည်းသွားတယ်ကျွန်တော်ပြန်ပြီးတော့ထွက်လိုက်ပါတော့မယ် Okay ဒါဆိုရင်ကျွန်တော်အခု PowerPoint slide show တစ်ခုကိုဖန်တီးလို့ပြီးသွားပါပြီ Okay ဒီ slide show ကိုကျွန်တော် save ဖို့အတွက်ဘေးမှာရှိတဲ့ three dot လေးကိုနှိပ်လိုက်ပါ3 dot လေးကိုနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီ save လုပ်ဖို့အတွက်ဒါမျိုးကြာလာမယ်ပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်တို့ share လုပ်လို့ရမယ်ပြီးရင် share as PDF အနေနဲ့ share လုပ်ရမယ်ပြီးရင် save လုပ်လို့ရမယ် save as ဆိုပြီးတော့ကိုစေချင်တဲ့ပုံစံနဲ့စေလို့ရမယ်ပေါ့နော်ကျွန်တော်ဒီမှာ share ဆိုရင် share ကိုတစ်ချက်နှိပ်ကြည့်လိုက်တဲ့အခါမှာကျွန်တော် internet ပိတ်ထားတာဖြစ်တဲ့ကြောင့်မလို့ share as link တော့မပေါ်လာဘူး full document ပေါ်တယ် current slide ဆိုပြီးတော့ပေါ်တယ် full document ကိုကျွန်တော်ချက်ကြည့်လိုက်မယ်ဒီမှာနှစ်ချက်ရှိရပါတော့ presentation အနေနဲ့စေမှာလားအမှ PDF file အနေနဲ့စေမှာလားကိုကြိုက်တာနဲ့စေလို့ရတယ်ပြီးရင်နောက်တစ်ခုကကျတော့ current slide ဒီခုကျွန်တော်ပြနေတဲ့ဒီ web 2v ဆိုတဲ့ slide လေးကိုစေချင်တယ်ဆိုရင်ဒီမှာဘေးကို check လိုက်ဒါဆိုရင်သူ့ကို picture အနေနဲ့စေလို့ရတယ်ကျွန်တော်တို့ပုံတစ်ပုံချင်းစီအနေနဲ့စေလို့ရတယ်ဒါမှမဟုတ် presentation အနေနဲ့စေလို့ရတယ်အဲ့လိုမျိုးစေလို့ရတယ်ပေါ့နော်ဒါ share တွေကနေပြီးစေလို့ရတဲ့ဟာနှစ်ခုပါပြီးရင် share as PDF ဆိုရင်ဒါ PDF file share တာပေါ့နော်ပြီးရင် save လုပ်လို့ရတယ်ပြီးရင် save as ကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဘေးထဲကိုစေချင်တာလေပေါ့နော်စေချင်တဲ့ storage ကိုကျွန်တော်တို့ရွေးလို့ရတယ်ဖုန်းထဲမှာစေထားရင်လည်းပဲကွန်ပျူတာထဲကိုပြန်ကူးပြီးတော့ဒါသုံးလို့ရပြီပေါ့နော်ကျွန်တော်ဒီကတော့ဖုန်းလေးနဲ့ PowerPoint ဖန်တီးခြင်းပဲဖြစ်ပါတယ် Okay ဒါကတော့ကျွန်တော်တို့ PowerPoint ဆိုတဲ့ application လေးကိုသုံးခဲ့တာဖြစ်တယ်ကျွန်တော်နောက်ထပ်တစ်မျိုးကတော့ WPS Office ဆိုတဲ့ application ကိုသုံးပြပါမယ်ကျွန်တော်တို့ PowerPoint နဲ့တူလဲအတူတူပါပဲသူလည်း internet နဲ့လည်းရတယ်လို့ internet မပါဘဲနဲ့လည်းသုံးလို့ရပါတယ်ကျွန်တော် WPS Office ဆိုတာလေးကိုကျွန်တော်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီပုံစံလေးရလာပြီပါနော် Okay ဒီမှာတစ်ခုရှိတာကအစောနှုံကကျွန်တော်တို့ PowerPoint application ကကျတော့ PowerPoint slide တွေလုပ်ဖို့ဖန်တီးဖို့အတွက်တည်တံ့မယ်ဒီကောင်ကကျတော့ကျွန်တော်တို့Microsoft Office တစ်ခုလုံးအကုန်ပါတယ်ပေါ့နော်ကျွန်တော်ဒီ plus sign လေးကိုနှိပ်လိုက်တယ်ဆိုရင် doc dot ဆိုပြီးတော့ကျွန်တော်တို့ Word နဲ့တူတဲ့ file ပါတယ်ပြီးရင် PPT ဆိုတော့ PowerPoint ပါတယ်ပြီးရင် Excel ပါမယ်ပေါ့နော်ပြီးရင် PDF file တွေပါမယ် text file တွေပါမယ် scanner ပါမယ်ပေါ့နော်ဒါသူထဲမှာအကုန်သုံးလို့ရတယ်ကျွန်တော်တို့ဒီ WPS ထဲမှာပါတဲ့အရာတွေဖြစ်တယ် PowerPoint ကိုဖန်တီးခြင်းနဲ့ဆိုရင်ကျွန်တော် PPT ကိုတစ်ချက်နှိပ်လိုက်ပါ Word file တွေဖန်တီးခြင်းနဲ့ဆို doc နဲ့သွားပါ document နဲ့သွားပါExcel file တွေလည်းဖန်တီးလို့ရပါတယ်ကျွန်တော် PPT ကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်ဒီပုံစံလေးကြာလာမယ်သူလည်းအတူတူပါပဲကျွန်တော် internet မဖွင့်ထားတဲ့အတွက်ကြောင့်လို့ဒီမှာသူ့ရဲ့ auto templates တွေကမကြတာဘူးဒီမှာ blank တစ်ခုပဲပေါ်နေရပါတော့အကယ်၍ကိုကလိုချင်တယ်ဆိုရင် internet လေးကိုဖွင့်ဖို့လိုတယ်မဖွင့်ကြဘူးဆိုရင်ကျွန်တော်ဒီက blank လေးနဲ့သွားမယ်ပေါ့နော်ဒီအောက်မှာ slide တွေပါမယ် picture တွေထည့်လို့ရမယ် text box တွေပါမယ် shapes တွေပါမယ်ပေါ့နော်အကယ်၍အဲ့တဲ့ feature စုံတာသိချင်ရင်ဘေးက down လေးကိုချက်နှိပ်လိုက် insert ဆိုတဲ့အထဲမှာကျွန်တော်ဒီပုံစံလေးတွေပါမယ်insert ဆိုတဲ့ထဲမှာ picture လေးပါမယ် text box တွေ shape တွေပေါ့နော်ဒါတွေရွေးလို့ရတာတွေပါမယ် audio တွေပါမယ် video တွေတခါရေးထည့်လို့ရမယ်ဒါ insert ထဲ file အနေနဲ့ကတော့ကျွန်တော်တို့စေတဲ့ပုံစံမျိုးမျိုးပေါ့နော်ပြီးရင် play ဆိုတာက video ပုံစံအနေနဲ့လုပ်လို့ရတယ်ပြီးရင်ဒီမှာ transition ပါမယ်နော်ဒီထဲမှာလည်း transition တွေကအများကြီးပါတယ်ပြီးရင် design ပါမယ်ပေါ့နော် design ကဒီကျွန်တော်တို့ background design တွေရမယ်ပြီးရင် select from album ပေါ့နော်ကိုယ့်ရဲ့ PowerPoint slide show design ကို Google ကနေ download ဆွဲထားပြီးတော့ album တွေရွေးချင်လည်းရတယ်ပြီးရင် layout တွေ slide site တွေရွေးလို့ရမယ်ပြီးရင်ဒီဘက်မှာ pen တွေပါမယ်ပေါ့နော်ဒါလည်း computer PowerPoint slide show နဲ့အတူတူပါပဲကျွန်တော်ဒီဟာတော့ကျွန်တော်ဖန်တီးပြီးတော့မပြတော့ဘူးကျွန်တော်ဒီထဲကနေလည်းစိတ်ကြိုက်သုံးလို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီမှာဒီခါလေးရှင်းပြပေးရပါ Okay ဆိုတော့ကကျွန်တော်တို့ဒီနေ့ပြောပြပေးခဲ့တဲ့ application လေးနှစ်ခုကတော့ PowerPoint သင်ခန်းစာတွေကိုကိုဖုန်းလေးတစ်လုံးလက်ထဲရှိနေုံနဲ့ဘယ်လိုမျိုးဖန်တီးလို့ရမလဲကြိုတင်ဘယ်လိုပြင်ဆင်ထားလို့ရမလဲဆိုတဲ့အကြောင်းလေးတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်ဒီဗီဒီယိုလေးကဆရာမတို့အတွက်အသုံးဝင်မယ်လို့ယုံကြည်ပါတယ်နောက်ထပ်လည်းကျွန်တော်တို့လိုမျိုးအသုံးဝင်မဲ့ application လေးတွေကိုမျှဝေပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လေးလုပ်ထားဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်